တော့စာရေးသူရောဘတ်ဂရင်းရေးသားထားတဲ့ The Loss of Human Nature ဆိုတဲ့စာအုပ်လေးရဲ့နှစ်ချက်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။စာဖတ်သူဟာလူသားတွေရဲ့ထူးခြားတဲ့စရိုက်တွေ၊စမ်းကြဲတဲ့အမှုအကျင့်တွေနဲ့ပတ်သက်ပြီးစိတ်ဝင်စားသူတယောက်လား။လူတွေဘလို့အရာကိုဘာကြောင့်လုပ်ရတာလဲဆိုတဲ့အဖြေတွေကိုရှာဖွေနေသူတယောက်လား။ဒါဆိုရင်တော့ Robert Greene ရေးသားထားတဲ့ The Loss of Human Nature စာအုပ်ကိုလက်လွတ်မခံသင့်ပါဘူး။အကြောင်းကတော့ဒီစာအုပ်ဟာကိုယ့်အကြောင်းကိုရောတခြားသူတွေရဲ့အကြောင်းတွေကိုပါနားလည်သဘောပေါက်အောင်စမ်းသစ်တဲ့နည်းလမ်းတွေနဲ့ချဉ်းကပ်ပြထားတဲ့စာအုပ်တုပ်ဖြစ်လို့ပါပဲ။ဒီစာအုပ်ရဲ့စာရေးသူ Robert Greene ဟာနာမည်ကြီး American စာရေးဆရာနဲ့စွန့်ဦးတီထွင်ပညာရှင်ဖြစ်သလိုနည်းပြဟာ Power နဲ့ကျွမ်းကျင်မှုဆိုင်ရာစာအုပ်တွေကြောင့်လူသိများတဲ့ဟောပြောသူတူလည်းဖြစ်ပြီးနိုင်ငံတကာအယောင်ရဆုံးစာအုပ်၅အုပ်ရဲ့ဖန်တီးရှင်လည်းဖြစ်ပါတယ်။သူ့ရဲ့စာအုပ်တွေကိုဘာသာပေါင်း30ကျော်အထိပြန်ဆိုခံခဲ့ရပြီးကမ္ဘာတဝန်စာအုပ်ကော်ပီပေါင်း2တန်းကျော်အထိလည်းရောင်းချခဲ့ရပြီးပါပြီ။သူဟာ Esquire, Playboy နဲ့တခြားပုံနှိပ်တိုက်တွေမှာလည်းပင်နိုင်ဆိုင်ဆရာအဖြစ်ပုံမှန်ရေးသားနေသူတူပါ။ Green ဟာဖျော်ဖြေလောကမှာလည်းတော်တော်ကျယ်ပြန့်တဲ့နောက်ခံရှိထားပြီးရုပ်ရှင်ဇာတ်ညွှန်းတွေနဲ့ TV အစီအစဉ်တွေကိုလည်းရေးသားခဲ့ပါသေးတယ်။ဒီနေ့လည်လာရမယ့် The Loss of Human Nature စာအုပ်ဟာလူအမှုအကျင့်နဲ့လူတွေရဲ့ကဘာကြီးအပေါ်ထိတွေ့တုံ့ပြန်မှုတွေကိုစိတ်ပညာသဘောအရစမ်းစစ်လေ့လာပြထားတဲ့စာအုပ်တုပ်ဖြစ်ပါတယ်။ဒီစာအုပ်မှာတသနိကပေတာ၊စာပေ၊စိတ်ပညာနဲ့အုံနောက်အာယုံကျော်ပညာရဲ့အပါအဝင်နေပဲအစုံကအသိပညာတွေကိုစူးစီးသုံးသပ်ထားပြီးလူအများလက်ခံထားတဲ့သမယိုကျအသိတွေကိုစိန်ခေါ်ထားသလိုလူလူချင်းပေါင်းသင်းဆက်ဆံရေးရဲ့ရှုပ်ထွေးတဲ့လှုပ်ရှားမှုတွေကိုလည်းလေ့လာသုံးသပ်ပြထားပါတယ်။လူတွေကိုစိတ်အားတက်ကြွစေတဲ့အရာတွေ၊လူတွေရဲ့လူရင်းဆန္ဒတွေ၊အကြောက်တရားတွေ၊လူတွေရဲ့စိတ်မလုံခြုံမှုတွေ၊ကိုယ့်ကိုယ်ကိုပြန်လှည့်စားနေရတွေ၊ကိုယ်လုပ်တဲ့ဆုံးဖြတ်ချက်တွေပေါ်လွှမ်းမိုးနေတဲ့အတွင်းစိတ်ရဲ့တက်ရောက်မှုတွေကိုလည်းနိုင်နိုင်ချွတ်ချွတ်ရှာဖွေထုတ်ဖော်ထားပါတယ်။ဒီစာအုပ်ကိုဖတ်ရှုလေ့လာခြင်းအပြင်လူတွေဘယ်အချိန်မှာဘာကြောင့်ဘလို့ပြုတ်မှုကြသလဲမိမိနဲ့သူတစ်ပါးရဲ့စိတ်ခံစားချက်တွေကိုဘလို့မျိုးစီမံခန့်ခွဲနိုင်မလဲဆိုတာတွေကိုပုံမူနားလည်လာပြီးလူသဘောလူမနှောကိုပုံမူသဘောပေါက်နိုင်လာမှာဖြစ်ပါတယ် The Loss of Human Nature စာအုပ်ရဲ့အနည်းဆုံးမဆူကိုတော့အောက်ပါအတိုင်းအခန်း၅ခန်းခွဲခြားဖော်ပြတော့မှာဖြစ်ပါတယ်ပထမခန်းလက်တွေ့မကျသောကိုကိုကိုရှုမြင်ပုံဒုတိယခန်းအစစ်မှန်ကိုဖုံးကွယ်ခြင်းတတိယကံအများမိုးခါရီတောက်လင်းလိုက်တောက်ခြင်းစတုထကံကဘာကြီးကိုစင်ကျင်တုံတရားကိမ့်မဲ့စွာရှုမြင်ခြင်းနဲ့ပစ္စမကံမကောင်းသောအရာများကိုမှလိုချင်ခြင်းတို့ပဲဖြစ်ပါတယ်အခန်းတလက်တွေ့မကျသောကိုကိုကိုရှုမြင်ပုံမိမိကိုကိုရှုမြင်နားလည်ပုံ self perception ဒါမှမဟုတ်ကိုကိုကိုမြင်တဲ့ပုံရိပ်self image ဟာစိတ်အတွင်းပိုင်းကနေပြီးကိုယ့်ကိုယ်ကိုအကဲဖြတ်ချင့်တွက်ခြင်းတစ်မျိုးဖြစ်ပါတယ်။လူတွေကကိုယ့်ကိုယ်ကိုပူပူတားလေးတွေ့တတ်ကြပြီးငါတော်တယ်၊ညံကောင်းတယ်၊ယဉ်ကျေးတယ်စသဖြင့်အကောင်းသာတွေ့တတ်ကြတာများပါတယ်။တူတူရှင်းရှင်းပြောရရင်လူသားတွေဟာအနည်းငယ်တော့အတ္တဆန်ကြသူတွေကြီးပါပဲ။တနည်းအားဖြင့် narcissism လို့ခေါ်တဲ့အတ္တပေမဝါဒအနည်းငယ်ရှိကြသူတွေကြီးပဲလို့ပြောရပါလိမ့်မယ်။အတ္တပေမဝါဒNarcissism ဆိုတာဟာကိုယ့်အတွက်ပဲကိုကြည့်ကိုယ့်အတွက်ပဲကိုအာရုံစိုက်လွန်ပြီးတခြားသူတွေကိုအလေးနဲ့မထားတဲ့စိတ်နေစိတ်ထားတစ်မျိုးပါအယံကိုအတ္တမာနကြီးတဲ့ deep narcissistic မားတွေဆိုရင်သူတို့ကိုအာရုံစိုက်တာမခံရဘူးဆိုရင်ဒေါသတွေထွက်ပြီးရှူးရှူးရှားရှားတွေလှုပ်လာတတ်ကြပါတယ်ရေဘူးရအဖြစ်တော့အလုံးစုံထိချုပ်ခြင်းနဲ့အတ္တသမား complete control narcissist တယောက်ဆောင်ကောင်းတဲ့အတ္တသမား theatrical narcissist နဲ့ကျမ်းမာတဲ့အတ္တသမားhealthy narcissist ဆိုပြီးအတ္တပေမဝါဒီ၃မျိုးသုံးစားရှိပါတယ်။အလုံးစုံထိန်းချုပ်ခြင်းနဲ့အတ္တသမားဟာခင်မင်နှစ်လိုပဲကောင်းပြီးတခြားသူတွေကိုလွှမ်းမိုးမှုရှိအောင်လုပ်ယူတတ်ပါတယ်။တယုတ်ဆောင်ကောင်းတဲ့အတ္တသမားကတော့ဟန်ဆောင်ပန်ဆောင်လုပ်တဲ့နေရာမှာဆရာကြီးဖြစ်ပြီးလူတွေအာရုံစိုက်တာအမြဲခံရသူဖြစ်ပါတယ်။ကျမ်းမာတဲ့အတ္တသမားကတော့ကိုယ့်ကိုယ်ကိုယုံကြည်မှုရှိပြီးလူတွေရဲ့စိတ်အခြေအနေကိုအကဲခံနိုင်သူပါ။သူကလူတွေကိုပိုပြီးခံစားမှုကောင်းအောင်လုပ်ပေးနိုင်တယ်လို့မိမိရဲ့အပြည့်သဘောဆောင်စိတ်အခြေအနေတွေကိုလည်းကင်တွယ်နိုင်သူဖြစ်ပါတယ်။ဒီလိုမျိုးစားဖြစ်လာဖို့အတွက်ကတော့ special စွမ်းရည်တွေနဲ့အာရုံစုစိုက်မှုလိုအပ်ပါလိမ့်မယ်။လူတိုင်းမှာအတ္တပေမဝါဒအနည်းနဲ့အများတော့ရှိကြတာကြီးပါပဲ။ဒါပေမဲ့ဒီအတ္တကိုကင်တွယ်နိုင်တဲ့နည်းလမ်းကောင်းတချို့ရှိပါတယ်။အဲ့ဒီနည်းလမ်းတွေထဲမှာက
ကိုချစ်တဲ့ကိုပုံရိပ်ကိုဖန်တီးဖို့နဲ့ကိုရဲ့သဘောတဘာဝနဲ့ပတ်သက်ပြီးအရှိအတိုင်းရိုးသားမှုရှိဖို့ဆိုတဲ့နည်းလမ်းတွေပါဝင်ပါတယ်။တစ်ဖက်သားကိုစာနာနားလည်မှုတခြားလူတွေရဲ့အတွေးနဲ့ခံစားချက်တွေကိုနားလည်ပေးမှုကိုကိုကိုပြန်လည်ဆင်ခြင်သုံးသပ်မှုတွေဟာလည်းစာဖတ်သူကိုကျမ်းမာတဲ့အတ္တသမားဖြစ်လာအောင်ကူညီပေးနိုင်ပါလိမ့်မယ်။ဥပမာအဖြစ်မဟာတမဂန္ဒီကိုကျမ်းမာတဲ့အတ္တသမားအဖြစ်စံနမူနာယူနိုင်ပါတယ်။သူဟာဗြိတိရှလက်အောက်ခံဖြစ်တဲ့အိန္ဒိယနိုင်ငံရဲ့လွတ်လပ်ရေးလှုပ်ရှားမှုခေါင်းဆောင်ဖြစ်ပြီးသူ့ရဲ့အကြမ်းမဖက်အာဏာဖီဆိုင်ရေးမှုကြောင့်ကမ္ဘာရဲ့လေးစားမှုကိုခံခဲ့ရသူလည်းဖြစ်ပါတယ်။ဂန္ဒီဟာသူ့ရဲ့တည်ချက်ကိုတရားမျှတတယ်လို့ယုံကြည်ပြီးအိန္ဒိယပြည်လွတ်လပ်ရေးတိုက်ပွဲမှာပြည်သူတွေပါဝင်လာအောင်အပိလှုံ့ဆော်နိုင်ခဲ့သူလည်းဖြစ်ပါတယ်။သူဟာရည်မှန်းချက်အောင်မြင်မှုအတွက်စွန့်စားမှုတွေကိုတကိုယ်တည်းပြုလုပ်ရဲသူဖြစ်ပြီးသူဘလို့လူလဲဆိုတာကိုရှင်းရှင်းလင်းလင်းသိမြင်တယ်လို့သူကိုယ်စွမ်းကိုစားကိုလည်းယုံကြည်သူဖြစ်ပါတယ်။တစ်ဖက်မှာလည်းဂန္ဒီဟာကိုကျင်းစာတရားကြီးမားသူဖြစ်နေတယ်လို့နိုင်ငံရေးရာမှာကြွမ်းကျင်လိမ့်ပါပြီ။လူတွေနဲ့ဘလို့ထိရောက်စွာဆက်ဆံရမလဲဆိုတာသိတဲ့အပြင်သူ့ကိုစန့်ကျင်တဲ့သူတွေနဲ့ပါခင်မင်နားလည်မှုကိုတိစောက်နိုင်တာတွေ့ရပါလိမ့်မယ်။ဂန္ဒီဟာအတရှိတဲ့လူသားတယောက်ဖြစ်ပေမဲ့သူ့ကိုကြိုးထက်အများအကျိုးကိုသာအမြဲရှေ့တန်းတင်သူဖြစ်ပြီးကိုကိုကိုနှိမ်ချတဲ့ခေါင်းဆောင်ကောင်းတူဦးလည်းဖြစ်ခဲ့ပါဗျ။ဆက်လက်ပြီး Green ကအတပေမဝါဒရဲ့ပုံစံတစ်မျိုးဖြစ်တဲ့ဟိတ်ဟန်များမှုတနည်းအားဖြင့်ဘဝင်မြင့်မှု Grandiosity အကြောင်းရှင်းပြထားပါဗျ။ဘဝင်မြင့်ခြင်းဆိုတာဟာလူတယောက်ကသူ့ကိုယ်သူနဲ့သူ့ရဲ့ချင်းတွေကိုလိုရာထက်ပိုပြီးပုံကြီးချက်တွေးမိခြင်းကိုဆိုလိုပါဗျ။ဒါဟာမစင်မကျင်ဆုံးဖြတ်ချက်ချမှုတွေကိုဥတည်စေနိုင်ပြီးအန်ဒီရဲ့အယံများတဲ့စိတ်နေစိတ်ထားတစ်မျိုးပါတကယ်လို့စာဖတ်သူဟာတစ်ခုခုကိုအောင်မြင်ခြင်းနဲ့ဆိုရင်အရှိကိုအရှိတိုင်းလက်ခံတဲ့စိတ်နေစိတ်ထားရှိဖို့လိုအပ်ပြီးကို့မှာအကန့်အသတ်တွေရှိတယ်ဆိုတာကိုလည်းနားလည်ဖို့လိုပါတယ်နောက်ပြီးကိုကိုကိုအရှိတရားထက်ပိုတော်နေတတ်နေရလို့အထင်ရောက်နေတဲ့ဘဝင်မြင့်ယောဂလက္ခဏာတွေကိုလည်းသတိပြုမိရပါမယ်ဘဝင်မြင့်သူတွေဟာစကားကိုအော်ကျဲအော်ကျဲပြောတတ်ကြသလို guide site အပြည့်နဲ့ဟိတ်ဟန်ထုတ်တတ်ကြပါဗျ။လူတယောက်ဟာဘဝင်မြင့်တယ်လို့စာဖတ်သူကယူဆတယ်ဆိုရင်အဲ့ဒီလူရှူးရှူးရှားရှားနဲ့မစင်မကျင်တုံ့ပြန်မိအောင်အလွယ်တကူမျှလို့ရတာကိုလည်းတွေ့ရပါလိမ့်မယ်။ဒါကြောင့်အောင်မြင်ခြင်းသူတယောက်ဟာကိုယ့်ရဲ့အားသာချက်နဲ့အားနည်းချက်တွေကိုနားလည်အောင်လုပ်ပြီးဘဝင်မမြင့်မိအောင်ထိန်းချုပ်ဖို့လိုတယ်လို့ပြောရမှာဖြစ်ပါတယ်။နေရာတော်တော်များများမှာဘဝင်မြင့်ပြီးထိတ်ဟန်ထုတ်တဲ့ခေါင်းဆောင်တွေကိုတွေ့မြင်ရတတ်ပါတယ်။ဒီလူတွေကသူတို့ကိုသူတို့လူတိုင်းထက်သားတယ်။အရာရာတိုင်းကိုသူတို့သိသူတို့တတဲ့လို့ယူဆနေသူတွေပါ။သူတို့ကမဆောင်ထိန်နိုင်တဲ့ဂရိတွေကိုလည်းလွယ်လွယ်ပေးတတ်ကြပြီးလူတွေကိုအယုံသွင်းကြပါသေးတယ်။ဒါကြောင့်ဒီလိုခေါင်းဆောင်မျိုးတွေကိုတတိကြီးကြီးထားသင့်ပြီးသူတို့ပြောသမျှမယုံမိအောင်အထူးကူးဆက်ရပါလိမ့်မယ်။ဒါပေမဲ့ဘဝင်မြင့်တဲ့စိတ်ကအစိုးကြီးပဲတော့လည်းမဟုတ်ပါဘူး။စိတ်ကူးရင်မှုမဟုတ်ပဲအမှန်တရားပေါ်အခြေခံထားတဲ့လက်တွေ့ကျတဲ့ဘဝင်မြင့်မှု Practical Grandiosity ဆိုတာမျိုးလည်းရှိပါသေးတယ်။အဲ့လိုလက်တွေ့ကျတဲ့ဘဝင်မြင့်မှုမျိုးဖြစ်တည်လာဖို့ဆိုရင်အရင်ဆုံးကိုယ့်ရဲ့လိုအပ်ချက်တွေအားနည်းချက်တွေနဲ့ပတ်သက်ပြီးကိုယ့်ကိုယ်ကိုရိုးသားမှုရှိပါ။ကိုယ့်ရဲ့ခွန်အားတွေအကုန်လုံးကိုကိစ္စတစ်ခုထဲမှာပဲအာရုံစိုက်လှုပ်ဆောင်ပါ။တခြားသူတွေစီကထင်မြင်ယူဆချက်တွေကိုတောင်းခံပါ။ကိုယ်စွမ်းဆောင်ရည်အစဉ်ထက်မြင်မာတဲ့စိန်ခေါ်မှုတွေကိုရှာဖွေပါလို့Green ကတိုက်တွန်းထားပါတယ်။ခြုံပြောရရင်တော့လူတယောက်ဟာကိုကိုကိုမှားမှားယွင်ယွင်သုံးသပ်မိစေတဲ့အတပေမဝါဒကိုနီးမှန်လမ်းမှန်ဖြစ်အောင်ထိန်းကျောက်ရမှာဖြစ်ပြီးဘဝင်မြင့်မှုနဲ့ဟိတ်ဟန်ကြီးမှုတို့ကိုလည်းလက်တွေ့ကြအောင်ထိန်းညှိသင့်တယ်လို့ပြောရမှာပဲဖြစ်ပါတယ်။အခန်းနှစ်အစ်စ်အမှန်ကိုဖုံးကွယ်ခြင်းလူတွေဟာကိုကိုကိုတလွဲရှုမြင်တကြရုံသာမကမိမိရဲ့အစ်စ်အမှန်ပုံစံကိုဖုံးကွယ်ပြီးကိုယ့်ရဲ့ခံစားချက်တွေနဲ့အတွေးတွေကိုကိုကိုယ်တိုင်းတော့မမြင်အောင်ဝတ်ထားလို့ရှိတတ်ကြပါတယ်။ဘာကြောင့်လဲဆိုတော့လူသားတွေဟာပဝင်းကျင်ကလူတွေရဲ့အမှုအကျင့်တွေသူတို့ရောက်နေတဲ့အခြေအနေတွေပေါ်လိုက်လျောညီထွေနေပြီးလူဝင်ဆန့်ဖို့နဲ့ပေါင်းတင်းဆက်ဆံရေးကိုမပျက်စီးအောင်ထိန်းသိမ်းဖို့ကြိုးစားကြရလိုပါပဲ။လူသားတွေဟာတရုတ်ဆောင်တဲ့နေရာမှာထူးကျွန်ကြပါတယ်။လူတစ်ယောက်ဟာကလေးအရွယ်ကလေးကမိဘတွေတနာလာအောင်ချစ်လာအောင်မျက်နှာအမျိုးမျိုးလှုပ်ပြရင်မိဘတွေစီကနေလိုချင်တာကိုယူတတ်ကြပါတယ်။ပြီးတော့အများနည်းတို့အဝတ်အစားတွေဝတ်အများနည်းတို့ဘာသာစကားကိုပြောပြီးအဲ့ဒီလူအုပ်စုတွေဝင်ဆက်အောင်လုပ်ကြပါတယ်။ဥပမာအဖြစ်ကျောင်းသားတယောက်ဟာဆရာမရှေ့ကြရင်အမတ်ကောင်းကောင်းရအောင်အရန်တွေရင်ကျေးပြယူသေးပြပြီးဖဖရရလုပ်နေပေမဲ့တငယ်ချင်းတွေရှေ့ရောက်ရင်တော့ပေါ့ပေါ့ပါနဲ့နောက်လိုက်ပြောင်းလိုက်ဖြစ်သွားနိုင်ပါတယ်။ဒါဟာအခြေအနေနဲ့လူတွေပေါ်လိုက်ပြီး
အမှုအကျင့်ပြောင်းလဲပုံဥပမာပါပဲ။လူတိုင်းဟာ role playing လို့ခေါ်တဲ့ဇက်ကောင်ပုံစံအမျိုးမျိုးနဲ့တရုပ်ဆောင်နေကြရသူတွေပါ။အဲ့လိုမျက်နှာဖုံးမျိုးစုံတထားကြသူတွေရဲ့ပကတိမျက်နှာအမှန်ကိုလေ့လာနိုင်မဲ့နည်းလမ်းကတော့လေ့လာအကဲခတ်နိုင်စွမ်း observational skill ပါပဲ။Observational skills လို့ခေါ်တဲ့လေ့လာအကဲခတ်နိုင်စွမ်းဟာတာမန်အားဖြင့်သတိမှတ်မိတဲ့မျက်နှာအမူအရာနဲ့ကိုယ်ဟန်အမူအရာတို့လိုအရာတွေကိုကြည့်မြင်တက်လာပြီးလူကဲခတ်ကောင်းလာအောင်ကူညီပေးနိုင်ပါတယ်။ဒီစွမ်းရည်ရှိမယ်ဆိုရင်လူတယောက်ဘာခံစားနေရလဲဆိုတာကိုသူ့ပါးစပ်ကထုံမပြောပေမဲ့ကိုယ့်ဘက်ကနားလည်နိုင်စွမ်းရှိလာပါလိမ့်မယ်။လူကဲခတ်ကောင်းအောင်လေ့ကျင့်ဖို့အတွက်အရင်ဆုံးလူတယောက်နဲ့စကားပြောနေစဉ်မှာသူ့ရဲ့မျက်နှာအမူအရာအပြောင်းလဲတစ်ခုနှစ်ခုလောက်ကိုစလေ့လာကြည့်ပါ။ပြီးရင်အဲ့လူရဲ့အတန်နဲ့ခန္ဓာကိုယ်ဘာသာစကား body language ကိုဆက်ပြီးလေ့လာကြည့်ပါ။အဲ့လူစမ်းစစ်လေ့လာမှုများလာတဲ့အမျှအဲ့ဒီလူအကြောင်းကိုပိုသတိထားမိလာပြီးသူ့အကြောင်းပိုနားလည်လာမှာဖြစ်ပါတယ်။အကယ်၍တစ်စုံတစ်ယောက်ကဒေါသထွက်နေရဆိုရင်မျက်စောင်းထိုးပြီးမျက်လုံးကျင်းနေမယ်။နှာခမ်းကတင်းနေမယ်။လက်ဝန်းကလည်းတောင့်တင်းနေပြီးသူ့တကိုယ်လုံးကနေတင်းမာမှုကိုခံစားရပါလိမ့်မယ်။တစုံတယောက်ကပျော်နေရဆိုရင်တော့မျက်နှာကြွက်သားတွေပြည့်ရော့နေမယ်မျက်လုံးတွေကျဲနေမယ်ပြီးတော့စိတ်လှုပ်ရှားတကြွတဲ့အတန်ဖြစ်နေပါလိမ့်မယ်လူတယောက်ကကိုယ့်ကိုလှည့်စားနေမယ်ဆိုရင်ကိုယ့်အပေါ်လူရာထက်ပိုပြီးအယံကောင်းပြအယံရင်းနှီးပြနေပါလိမ့်မယ်ဒါပေမဲ့သူတို့ရဲ့ body language မှာတော့တင်းကျပ်မှုလက္ခဏာတွေပေါ်လွင်နေမှာဖြစ်ပါတယ်အလားတူပဲတခြားသူတွေကိုယ့်အပေါ်ထင်မြင်ချက်ကောင်းစေချင်တယ်ဆိုရင်လည်းအရင်ဆုံးကိုယ့်ဟန်အမူအရာနဲ့မျက်နှာအမူအရာတို့လိုစကလုံးမဲ့အချက်ပြမှုတွေကိုကျွမ်းကျင်ပိုင်နိုင်ရပါမယ်။ပြီးတော့လူတွေနဲ့ပြောဆိုဆက်ဆံတဲ့အခါမှာမှန်ကန်တဲ့စိတ်ခံစားချက်မျိုးနဲ့ဆက်ဆံရပါမယ်။မတူညီတဲ့လူအမျိုးမျိုးနဲ့လိုက်ရောညီထွေးရှိအောင်လုပ်ပြီးတစ်ဖက်သားရဲ့အမြင်ကောင်းမွန်အောင်လုပ်ဆောင်ရပါမယ်။ယူသားမှုရည်ရွယ်မှုတွေကိုလည်းပြသရမှာဖြစ်ပြီးကိုယ့်ရဲ့အားနည်းချက်တွေကိုထုတ်ဖော်ပြသဖို့လည်းမကြောက်ပါနဲ့လို့ Green ကအကြံပေးထားပါတယ်။လူသားတွေနောက်ထပ်ဖုံးကွယ်လေးရှိကြတာကတော့ negative feelings လို့ခေါ်တဲ့မကောင်းတဲ့ခံစားချက်တွေပဲဖြစ်ပါတယ်။ဆွစ်ဇာလန်စိတ်ပညာရှင်ခါယွန်းကလူတိုင်းမှာပေါ်ထွက်မလာအောင်ဖိနှိပ်ထားခြင်းနဲ့အမောင်ချမ်း dark side ရှိတယ်လို့ဆိုပါတယ်။ဒီအမောင်ချမ်းကိုအရေး shadow လို့လည်းခေါ်ပါတယ်။လူတယောက်ရဲ့အရေးမှာသူငင်းဆန်ခြင်းနဲ့အကျင့်စရိုက်တွေပါဝင်နေပြီးစိတ်ဖိစီးမှုကြုံရရင်ဖြစ်စေ၊ဒဏ်ရာဟောင်းတွေပြန်ပေါ်လာရင်ဖြစ်စေ၊စိတ်မလုံခြုံမှုတွေဖြစ်ပေါ်လာရင်ဖြစ်စေဒီအရေးထွက်ပေါ်လာနိုင်ပါတယ်။အဲ့ဒီအမောင်ချမ်းကိုဖုံးကွယ်ဖိနှိပ်နိုင်ဖို့အတွက်ခွန်အားစိုက်ထုတ်ရသလိုကောင်းမွန်ပြီးယုံကြည်မှုရှိတဲ့ဗတ်ချမ်းကိုကြီးအမြဲတမ်းပြတ်တနေရခြင်းဟာလေလူတွေကိုစိတ်အင်အားကုန်ခန်းစေပါတယ်။လူတယောက်ရဲ့အမောင်ရိပ်ဟာသူ့ရဲ့ငကူပုံစံနဲ့ဆန့်ကျင်ဘက်ပြုမှုချင်းစိတ်ခံစားချက်ဖောက်ထုတ်ချင်းအပြင်းအထန်ငြင်းဆန်ချင်းသူတစ်ပါးကိုထိခိုက်အောင်ပြုမှုမိချင်းတစ်ဖက်သားကိုအလွန်ကျွံဆန်ပြုချင်းတစ်ဖက်သားအပေါ်အပြစ်ပုံချချင်းမုန်တီးချင်းအစာရှိတဲ့ပုံစံမျိုးတွေနဲ့ထွက်ပေါ်လာတတ်ပါတယ်။ဒါကြောင့်ကိုကိုကိုသတိပြုမိနိုင်စွာပိုကောင်းကျင်နေဆိုရင်ဒီအမောင်ရိပ်ကိုသတိပြုမိဖို့လိုပါတယ်။လူတစ်ယောက်မှာဇယက်အမျိုးမျိုးရှိတတ်တာအထူးအဆန်းတော့မဟုတ်ပါဘူး။ဒါပေမဲ့တစ်ခါတည်းမှာလူတစ်ယောက်ကဇယက်တစ်မျိုးတည်းကိုတော်တော်လေးထုတ်ပြမိတဲ့အခါအဲ့ဒီလူပေါ်နားလည်မှုလွဲတာမျိုးတွေဖြစ်တတ်တာကြောင့်သူ့ရဲ့ဆန့်ကျင်ဘက်ဇယက်လက္ခဏာကိုလည်းဂရုတစိုက်မြင်အောင်ကြည့်တတ်ဖို့လိုအပ်ပါတယ်။ဥပမာအဖြစ်အပြင်ဘက်မှာဟော်ဟော်တိုင်းနဲ့ကြံတန်းခတ်ထန်တယ်လို့ထင်ရတဲ့လူတယောက်ကနူးညံ့ပြီးထိလွယ်ရှလွယ်စိတ်ထားရှိသူဖြစ်နေတယ်လို့အရန်သဘောကောင်းလိုက်လျော့ပြီးနူးညံ့ပုံပေါက်တဲ့လူတယောက်ဟာလည်းအာယုံဆိုင်ခံရမှုနဲ့တပားသူအပေါ်လွှမ်းမိုးချုပ်ချယ်မှုအာဏာကိုလိုချင်သူဖြစ်နေနိုင်ပါတယ်။ဒါကြောင့်လူတယောက်အပေါ်ဆက်ဆချင်းမြင်တဲ့အမြင်နဲ့အယူလုံးမခံရအောင်ဂရုစိုက်ရမှာဖြစ်ပြီးသူ့ရဲ့တကယ်တရုပ်မှန်တွေကိုစောင့်ကြည့်လေ့လာသင့်ပါတယ်။လူတွေဖိနှိပ်ထားခြင်းနဲ့ခံစားချက်နောက်တစ်မျိုးကတော့NV လို့ခေါ်တဲ့မနာလိုဝင်တိုစိတ်ပါမနာလိုစိတ်ဆိုတာဟာသူများနဲ့နှိုင်းရှင်ပြီးကိုကိုကိုတိမ်ငယ်တယ်လို့ဖြစ်သွားတဲ့ခံစားချက်တစ်မျိုးဖြစ်ပါတယ်လူတွေကမနာလိုတဲ့ခံစားချက်ကိုအပြုံးတူတွေချီကျူးစကားတွေနဲ့ဖုံးကွယ်ဟန်ဆောင်တတ်ကြပေမဲ့တေချာလေးလာကြည့်တော့မနာလိုခြင်းရဲ့လက္ခဏာတွေကိုတွေ့မြင်ရပါလိမ့်မယ်မနာလိုဝင်တိုဖြစ်နေကြောင်းပြသနေတဲ့လက္ခဏာအချို့ကတော့အနောက်အသွားမလွတ်တဲ့ချီးမွှန်းမှုတွေအတင်းပြောအပုတ်ချမှုတွေမြောက်လိုက်ရိုက်ချလိုက်လုပ်မှုမျိုးတွေပါပဲဒီလိုလက္ခဏာတွေတစုံတစ်ယောက်မှာတွေ့နေရပြီဆိုရင်တော့သူကိုယ့်အပေါ်မနာလိုဝင်တိုဖြစ်နေနိုင်တယ်လို့နားလည်ပြီးသတိထားဆက်ဆံရပါတော့မယ်။လူတွေကငွေကြေးဥစ္စာနဲ့ကာအကောင်စားလိုမျိုးရုပ်ဝတ္ထုပစ္စည်းတွေကြောင့်မနာလိုစိတ်ဝင်နိုင်တယ်လို့အားကစားထူးချွန်မှုလို့အရေးချင်းတစ်ခုခုကြောင့်လည်းမနာလိုစိတ်ဖြစ်ပေါ်နိုင်ပါတယ်။လူတွေဟာမနာလိုဖြစ်လာပြီဆိုရင်ကိုယ်မနာလိုတဲ့သူအပေါ်မကောင်းတာတွေပြောတတ်တယ်လို့အဲ့ဒီလူကိုစိတ်မချမ်းသာဖြစ်အောင်လဲလုပ်တတ်ကြပါတယ်။
ဒါပေမဲ့လူတွေဟာမစ္စရိယစိတ်နဲ့ကြိုးကင်မှုကိုမခံရအောင်ကိုကိုကိုထိန်းချုပ်နိုင်စွမ်းတော့ရှိကြပါတယ်မိမိရဲ့မနာလိုစိတ်ကိုထိန်းချုပ်ခြင်းနဲ့ဆိုရင်တော့အရင်ဆုံးကိုပါကိုမနာလိုဖြစ်နေတယ်လဲဆိုတာသေချာစဉ်းစားပြီးအဲ့ဒီအရာရဲ့ဆိုးကွက်တွေကိုရှာကြည့်ပါဥပမာဖြင့်ကိုကနာမည်ကျော်ကြားတဲ့လူတစ်ယောက်ကိုသူ့ရဲ့လူသိများမှုကြောင့်မနာလိုဖြစ်နေရဆိုရင်နာမည်ကြီးမှုဟာလည်းမလွတ်လပ်မှုတွေ၊နာကျင်မှုတွေနဲ့မကင်းမဲမကောင်းကွက်တွေရှိနေတယ်ဆိုတာကိုသဘာဝကျကျစဉ်းစားကြည့်တာမျိုးဖြစ်ပါတယ်။နောက်ထပ်နီလန်ကောင်တစ်ခုကတော့ကိုယ့်ထက်နှိမ့်တဲ့လူတွေနဲ့နှိုင်းရှင်ကြည့်ပြီးကို့မှာရှိတဲ့ကောင်းတဲ့အရာတွေကိုစိတ်ရင်းပြုလုပ်ကြည့်ရဲ့နီးပါ။အောင်မြင်သူတွေကိုမြင်တွေ့တဲ့အခါမှာလည်းစိတ်မချမ်းမသာမဖြစ်ဘဲသူတို့အတွက်ဝမ်းမြောက်ပြီးမုရိဒာပွားနိုင်အောင်ကြိုးစားပေးလိုက်ပါ။ကိုကိုကိုယုံကြည်ချက်ထားပြီးဘဝရည်မှန်းချက်ရွယ်ချက်ထားရှိပါတခြားသူတွေရဲ့ကောင်းကွက်တွေကိုရှာပြီးလေးစားသဘောကျပေးပါကိုယ့်ရဲ့ကိုယ်ပိုင်အောင်မြင်မှုတွေအတွက်လည်းပျော်ရွှင်စွာနဲ့ဂုဏ်ယူပါလို့ Green ကတိုက်တွန်းထားပါတယ်လူတွေမှာတဘာဝအားဖြင့်ရှိကြတဲ့နောက်ခံစားချက်တစ်ခုကတော့ရန်လိုစိတ် aggressiveness ပါပဲတနည်းအားဖြင့်လူသားတိုင်းမှာဒေါသထွက်နိုင်စွမ်းတိုက်ခိုက်နိုင်စွမ်းတဘာဝသူကိုဒုက္ခပေးနိုင်စွမ်းတွေရှိကြတယ်လို့ပြောရပါလိမ့်မယ်ပြီးတော့လူတွေဟာအဲ့လိုရန်လိုစိတ်ကိုဖုံးဖိတဲ့နေရာမှာလည်းကျွမ်းကျင်ကြပါတယ်ဒါပေမဲ့ရန်လိုစိတ်ကိုပပနှစ်နဲ့ထိမ့်ချုပ်ကင်တွေ့ပြီးကောင်းတဲ့ဘက်မှာလည်းအတုံးချလို့ရပါတယ်။ဥပမာအဖြစ်မတရားမှုကိုတွန်းလိုက်တိုက်ခိုက်တာမျိုးပမာဏကြီးမားတဲ့ဖန်တီးမှုတွေကိုအင်တိုက်အားတိုက်ပြုလုပ်တာမျိုးတွေမှာပါ။ရန်လိုမှုတွေထဲမှာ passive aggression လို့ခေါ်တဲ့ပောက်ကွဲမှုမရှိဘဲငြိမ်ငြိမ်သက်သက်နဲ့တွယ်ဝရန်လိုမှုမျိုးလည်းရှိပါသေးတယ်။တွယ်ဝရန်လိုမှုဆိုတဲ့သဘောကကိုလိုချင်တာကိုတိုက်ရိုက်မပြောဘဲပါနှက်တဲ့နည်းနဲ့တုံ့ပြန်ခြင်းကိုဆိုလိုပါတယ်။တခါတလေမှာလူတွေဟာယဉ်ကျေးတဲ့ပုံပေါက်အောင် passive aggression ကိုအသုံးပြုလို့ရှိကြပါတယ်။မကျေနပ်ချက်ကိုတိုက်ရိုက်ထုတ်ပြောမဲ့အစားစကားပြောဆိုနေရုံမှဝင်မပြောတာတို့တိတ်တိတ်နေလိုက်တာတို့မဖြေချင်းဖြေချင်းနဲ့ဖြေတာတို့ဟာ passive aggression ရဲ့ပုံစံမျိုးတွေပါပဲ။တချို့ကြတော့လေစိတ်မကျေနပ်ကြောင်ပြသတဲ့အနေနဲ့အလုပ်ကိုအချိန်ဆွဲတာနောက်ကျမှရောက်တာမျိုးလိုကဖြတ်ရဖြတ်ပုံစံမျိုးပြုလုပ်တာတွေလည်းရှိပါတယ်။ဒီလိုမျိုးတွယ်ဝရန်လိုမှုတွေကိုတုံ့ပြန်နိုင်ဖို့အတွက်အရေးကြီးဆုံးကတော့ဒေါသမထွက်ပဲစိတ်တည်ငြိမ်အောင်နေနိုင်ဖို့ပါပဲအထူးသဖြင့်တစ်ဖက်လူကကိုယ်အလုပ်ရှင်လို့ယာရုမြင့်တဲ့လူမျိုးဆိုရင်သူတို့ကိုပြန်ဒေါသမထွက်မိဖို့ပို့ပြီးတော့သတိထားရပါလိမ့်မယ်ပြီးရင်လက်ရှိဖြစ်ပေါ်နေတဲ့ပြဿနာကိုစိတ်ခံစားချက်အရမ်းမပါပဲဖော်ထုတ်ပြောဆိုပါတစ်ဖက်လူရဲ့ခံစားချက်ကိုစာနာနားလည်ပေးနိုင်အောင်ကြိုးစားပါကိုယ်ခံစားချက်ကိုယုံကြည်ပြီးတစ်ဖက်လူရဲ့အပြုမူကြောင့်ကိုကိုကိုအပြစ်ရှိတယ်လို့မခံစားမိအောင်လဲထိမ့်ပါလို့ Green ကအကြံပေးထားပါတယ်။ခြုံပြောရမယ်ဆိုရင်တော့ရန်လိုစိတ်ဟာတာမန်လူစိတ်ခံစားချက်ပါပဲ။ဒီခံစားချက်ကိုရည်မှန်းချက်ကြီးဖို့ဇွဲကောင်းဖို့အကြောက်တရားကင်းဖို့စတဲ့နေရာတွေမှာအပြုသဘောဆောင်ပြီးကောင်းမွန်တဲ့နည်းလမ်းနဲ့အတုံးချတတ်ဖို့သာလိုအပ်တယ်လို့ပြောရမှာဖြစ်ပါတယ်။လူတော်များဟာအထက်မှာဖော်ပြခဲ့တဲ့စိတ်ခံစားချက်တွေအပြင် traits လို့ခေါ်တဲ့စရိုက်လက္ခဏာတွေကိုလည်းဖုံးကွယ်ထားတတ်ကြပါသေးတယ်။အထူးသဖြင့်ကိုယ့်ရဲ့လိင်နဲ့ဆန့်ကျင်ဘက်ဖြစ်နေတဲ့ဇယိုက်လက္ခဏာတွေကိုပါလူတိုင်းမှာမိန်းမဆန်မှု feminine နဲ့ယောက်ျားဆန်မှု masculine ဆိုတဲ့အရေးသွေးနှစ်ရပ်လုံးရှိကြပါတယ်ဒါပေမဲ့လူများစုကတော့ကိုယ့်လိင်နဲ့ဆိုင်တဲ့အရေးသွေးကိုသာထုတ်ဖော်ပြခြင်းစိတ်ရှိကြပါတယ်ဒါဟာပေါင်းသစ်ဆက်ဆံရေးနဲ့စမ်းသစ်တွေးခေါ်မှုတွေမှာပြဿနာတွေဖြစ်ပေါ်စေနိုင်ပါတယ်ဒါကြောင့်ကိုယ်ကယောက်ျားမို့လို့ကြာကြာရရနေရမယ်မိန်းမမို့လို့နွဲ့နွဲ့နနောင်ဖြစ်ရမယ်ဆိုပြီးခံယူထားမဲ့အစားဘာမှလုပ်ယူထားခြင်းမရှိတဲ့မိမိရဲ့ပင်ကိုယ်ဟန်အတိုင်းအဆင်မှန်ဖြစ်နေရပိုကောင်းပါတယ်လူတွေဟာအသက်ကြီးလာတာနဲ့အမျှကိုယ့်ရဲ့မိန်းမဆန်တဲ့လက္ခဏာသို့မဟုတ်ယောက်ျားဆန်တဲ့လက္ခဏာတွေကိုမလွဲမရှောင်သာလက်လွတ်လိုက်ရလိမ့်ရှိပါတယ်တကယ်တော့အဲ့လိုလုပ်မဲ့အစားဒီလက္ခဏာနှစ်ခုကိုဟန်ချက်ညီအောင်သာစူးစမ်းတင်တာပါကလေးရွယ်တုန်းကယောက်ျားဆန်မှုနဲ့မိန်းမဆန်မှုဆိုတဲ့အရေးသွေးနှမျိုးလုံးကိုလွတ်လွတ်လပ်လပ်ဖွင့်ထုတ်ရှာဖွေခဲ့ကြဘူးပါတယ်။အလားတူပဲအရွယ်ရောက်လာချိန်မှာလည်းယောက်ျားဆန်မှုနဲ့မိန်းမဆန်မှုနှမျိုးလုံးပေါင်းဆက်ထားသင့်ပြီးယောက်ျားဆန်တဲ့အမြင်မိန်းမဆန်တဲ့အမြင်နှမျိုးလုံးနဲ့တွေးခေါ်နိုင်စွမ်းရှိအောင်လည်းသင်ယူရပါမယ်။ဒီလိုမတူညီတဲ့ဇယိုက်တွေကိုဟန်ချက်ညီအောင်ပေါင်းဆက်ပြီးကိုယ့်ရဲ့အောင်မြင်မှုနဲ့ကြာရှုံးမှုနှမျိုးစလုံးအတွက်တာဝန်ယူမှုရှိအောင်ကြိုးစားရမှာဖြစ်တယ်လို့ခေါင်းဆောင်ကောင်းတယောက်နောက်လိုက်ကောင်းတယောက်ဖြစ်အောင်လဲမတူညီတဲ့နှီးမျိုးစုံနဲ့တင်ယူကြရမှာဖြစ်တယ်လို့ Green ကအကြံပြုတိုက်တွန်းထားပါတယ်။အခန်း3အများမိုးခရေတောက်လေလိုက်တောက်ခြင်းလူဆိုတာဟာ social animals လို့ခေါ်တဲ့
ပေါင်းသင်းဆက်ဆက်ရေးတတဝါတွေဖြစ်ပါတယ်။ဒါကြောင့်လဲလူတယောက်ဟာလူအုပ်စုအများကြားရဲ့ရောက်သွားရင်ပင်ကိုစရိုက်ပျောက်သွားပြီးလူအုပ်ကြီးရဲ့စရိုက်အတိုင်းလိုက်လုံမိတဲ့လူသစ်တယောက်တစ်ဖွဲ့ဖြစ်သွားတတ်ပါတယ်။လူအုပ်စုတွေရောက်သွားတဲ့အခါတခြားသူတွေပြောတာလို့တာကိုမသိစိတ်ထဲကနေလိုက်တုခိုးမိတတ်ပါတယ်။တခြားသူတွေယုံကြည်တဲ့အတိုင်းလိုက်ယုံကြည်ပြီးသူတို့နဲ့ဝန်ဆန်းဖို့ကြိုးစားတာကြောင့်သက်ဆိုင်ရာလူအုပ်စုရဲ့စိတ်ခံစားချက်တွေကလည်းကိုယ်စီကူးဆက်လာပါတော့တယ်။ဥပမာအဖြစ်ကိုမြင်နေရတဲ့လူတိုင်းကစွန့်စားနေကြတယ်၊မယူရဲ့ဆန်ဆန်ပြုတ်မှုနေကြတယ်ဆိုရင်ကိုပါဒီလိုပြုတ်မှုမျိုးလိုက်လုံမိလာနိုင်တာမျိုးပါ။ဒါကြောင့်ကိုဝင်လိုက်တဲ့လူအုပ်စုရဲ့လူမှုစရိုက်လက္ခဏာကကိုယ့်ရဲ့ပင်ကိုယ်စရိုက်လက္ခဏာကိုလွှမ်းမိုးသွားနိုင်စွမ်းရှိတယ်လို့ပြောရမှာဖြစ်ပါတယ်။လူတွေဟာအုပ်စုတစုထဲမှာအတူတကွရှိနေရင်အားကောင်းတဲ့စွမ်းရည်တစ်မျိုးကိုခံစားမိလေရှိကြပါတယ်။ဒီစွမ်းရည်ကိုလူမှုဝန်ကျင်ရဲ့စွမ်းရည် Social Force လို့လည်းခေါ်ပါတယ်။တံပြိုင်တိဆိုးပွဲတွေ၊စုရုံးလှုပ်ဆောင်မှုတွေ၊အားကစားပွဲတွေရောက်တဲ့အခါဒီစွမ်းရည်ကိုခံစားမိနိုင်တယ်လို့လူအုပ်စုတစုစုကိုစကားပြောရတဲ့အချိန်မှလည်းခံစားမိနိုင်ပါတယ်။ဒီလိုအချိန်မျိုးမှာစိတ်လှုပ်ရှားပြီးခွန်အားတွေပြည့်ဝနေတယ်လို့တခြားသူတွေနဲ့ချိတ်ဆက်မှုရှိနေရလို့လည်းခံစားရပါလိမ့်မယ်။ဒီလူမှုဝန်ကျင်ရဲ့စွမ်းရည်ကိုကောင်းတဲ့ရည်ရွယ်ချက်အတွက်အသုံးချနိုင်တယ်လို့ဒီစွမ်းရည်ကကိုယ်မကောင်းတဲ့လမ်းကြောင်းစီလည်းဆွဲခေါ်သွားနိုင်ပါတယ်။ဒါကြောင့်လူအတိုင်းအဝါရဲ့စွမ်းရည်နဲ့တွန်းအားတွေကလူတွေအပေါ်ဘလို့တက်ရောက်မှုရှိလဲဆိုတာကိုနားလည်သဘောပေါက်ဖို့အရေးကြီးလာတာပါ။လူအုပ်စုကြားရရောက်နေချိန်မှာအသင်းအဖွဲ့လိုက်အောင်မြင်မှုကိုရယူနိုင်ဖို့အတွက်အဖွဲ့ဝင်အားလုံးကအတူတကွပူးပေါင်းအလုပ်လုပ်ရင်ကြာရကဏ္ဍကနေအကောင်းဆုံးပါဝင်ဆက်ဆောင်ကြဖို့လိုပါတယ်။ဒါအပြင်လူတိုင်းမှာရှင်းလင်းတဲ့ရည်မှန်းချက်နဲ့အစီအစဉ်ရှိဖို့လည်းလိုအပ်ပြီးအုပ်စုတစုလုံးကရည်မှန်းချက်ပြည့်မြောက်ဖို့ကိုအားယုံစိုက်ထားရပါမယ်။အသင်းအဖွဲ့ထဲမှာမတူညီတဲ့စွမ်းဆောင်ရည်နဲ့အရေးချင်းတွေရှိသူတွေကိုလူမှန်နေရာမှန်ထားရှိဖို့လိုအပ်ပြီးအဖွဲ့သားအချင်းချင်းရိုးရိုးတသားပွပွင့်လင်းလင်းဆက်သွယ်ပြောဆိုဖို့လည်းအရေးကြီးပါတယ်။အဖွဲ့သားတိုင်းမှာအပြုသဘောဆောင်တဲ့အကောင်းမြင်စိတ်နေစိတ်ထားရှိသင့်ပြီးမျှော်မှန်းထားသလိုဖြစ်မလာခဲ့ရင်တောင်မှအချင်းချင်းယုံကြည်မှုဆက်ရှိနေဖို့လိုပါတယ်။အသင်းအဖွဲ့တစ်ခုဟာအတူတကွစူးစမ်းလေ့ကျင့်ပြီးအလုပ်လုပ်ရင်ဘလို့အခက်အခဲကိုမဆိုရင်ဆိုင်နိုင်အောင်ကြက်ခိုင်တန်မာနေကြရမှာဖြစ်ပါတယ်။နောက်တစ်ခုကတော့မျိုးဆက်ပါ။လူတိုင်းမှာသူနဲ့သက်ဆိုင်ရာမျိုးဆက် generation တစ်ခုစီတော့ရှိကြတာပါပဲ။အဲ့ဒီမျိုးဆက်ဆိုတာကလည်းတကယ်တမ်းတော့အုပ်စုတစုဖြစ်ပြီးလူသားတိုင်းဟာအဲ့ဒီအုပ်စုရဲ့လွှမ်းမိုးမှုကိုခံကြရပါတယ်။မျိုးဆက်တွေကလူသားတွေကြားထဲကမတူညီတဲ့ဇယိုက်လက္ခဏာတွေနဲ့အလားတူပြီးမျိုးဆက်တစ်ခုဟာသူတို့ရဲ့ရှေ့မျိုးဆက်နဲ့မတူညီတဲ့အပြုတ်မှုတွေကိုပြုလုပ်လေရှိကြပါတယ်။လူတွေဟာသူတို့ဘာတွေးရယ်ဘာယုံကြည်ရယ်ဆိုတာကိုကိုယ်ကိုယ်တိုင်ဆုံးဖြတ်တာလို့ထင်နေကြပေမဲ့တကယ်တမ်းမှာတော့သူတို့ရောက်နေတဲ့မျိုးဆက်ရဲ့လွှမ်းမိုးခြင်းကိုခံနေကြရတာဖြစ်ပါတယ်။မျိုးဆက်တစ်ခုရဲ့စံတန်မိုးတွေဟာလူတစ်ယောက်ကိုရှုထောင့်အစုံကနေမကြည့်မြင်နိုင်အောင်တားမြစ်ပိတ်ပင်ကန့်တတ်ပြစ်နိုင်စွမ်းရှိပါတယ်။ဒီအချက်ကိုသဘောပေါက်မယ်ဆိုရင်ကိုမိဘတွေကဘာလို့ဒီလိုပုံစံဖြစ်နေရတာလဲ။ကိုကရောသူတို့နဲ့ဘာလို့ကွဲပြားနေရလဲဆိုတာတွေကိုသိနာလေလာပြီးမတူညီတဲ့မျိုးဆက်အချင်းချင်းကိုချင်းစာတက်လာမှဖြစ်တယ်လို့အနာဂတ်ကိုလည်းခန့်မှန်းနိုင်လာပါလိမ့်မယ်။ဒီလိုသတိပြုမိနိုင်တဲ့အသိဉာဏ်မျိုးကို generational awareness လို့ခေါ်ပါတယ်။မျိုးဆက်အသိဉာဏ်မရှိမှုကြောင့်ဆုံးရှုံးခဲ့ရပုံနဲ့ပတ်သက်ပြီး Robert Greene ကယောမအီဂရစ်ဟေဒရီယန်နဲ့ဥပမာပေးထားပါတယ်။ဟေဒရီယန်ကကိုကိုကိုယုံကြည်မှုရှိပြီးဂုဏ်ယူဝင်ကြွားတတ်တဲ့ခေါင်းဆောင်တစ်ယောက်ပါ။ဒါပေမဲ့သူဟာလက်ရှိအချိန်ကာလကိုပဲအာရုံစိုက်တဲ့အကျင့်ရှိပြီးသူ့ရဲ့ဆုံးဖြတ်ချက်တွေကအနာဂတ်မျိုးဆက်တွေကိုဘယ်လိုတက်ရောက်မှုရှိမလဲဆိုတာတွေကိုမတွေးတတ်ပါဘူး။သူဟာပက်ဆက်တွေအများကြီးအကုန်ကြခံပြီးတောက်ပြောင်ခမ်းနားတဲ့အဆောက်အုံတွေရုပ်တုတွေကိုရောမမာတိဆောက်ခဲ့တာကြောင့်သမိုင်းဝင်အမွေနှစ်တွေဖြစ်လာခဲ့ပေမဲ့မလိုတဲ့နေရာတွေမှာအဖျုံတီးလွန်ခဲ့မှုကြောင့်ရေရှည်အတွက်အကျိုးအမြတ်တော်တော်ကြီးဆုံးရှုံးခဲ့ပါတယ်။သူ့ရဲ့ဗိုလ်ချုပ်တွေကအင်ပါယာချဲ့ထွင်နိုင်မှုအတွက်တခြားနယ်မြေတွေကိုသိမ်းဖို့အကြံပေးတာကိုလည်းဟေဒရီယန်ကလက်မခံခဲ့ပါဘူး။ဒီလိုလက်မခံခဲ့တာကြောင့်အဲ့ဒီနယ်မြေတွေကကျေးဇူးတင်နေပေမဲ့ရောမရဲ့နယ်မြေကြီးထွားမှုကတော့ရတန့်ခဲ့ရပါတယ်။ယေရှုကိုမကြည့်တတ်သောဟေဒရီယန်ကြောင့်ရောမအင်ပါယာဟာအင်အားချိနဲ့လာပြီးနောက်ပိုင်းထီးနန်းဆက်ခံတဲ့အေဂရစ်တွေအနေနဲ့အင်ပါယာကိုထိန်းချုပ်ကင်တွယ်နိုင်စွမ်းမရှိဖြစ်လာခဲ့ပါတော့တယ်။ကိုယ့်ရဲ့မျိုးဆက်အကြောင်းနားလည်ဖို့အတွက်ဆိုရင်ကိုယ့်မျိုးဆက်ရဲ့ဇယိုက်လက္ခဏာကိုပုံဖော်ပေးခဲ့တဲ့ကိုမမွေးခင်တုန်းကရှေ့ဖြစ်စဉ်တွေကိုနားလည်သဘောပေါက်ဖို့လိုပါတယ်။နောက်ပြီးအင်အားအကောင်းဆုံးမျိုးဆက်နှစ်ခုဖြစ်တဲ့လူငယ်လူရွယ်တွေနဲ့တက်လက်ပိုင်းအရွယ်တွေကြားကမျိုးဆက်နှစ်ခုကြားဆက်သွယ်ချက်ကိုလည်းနားလည်ထားသင့်ပါတယ်။ဒီလိုနားလည်ထားမယ်ဆိုရင်ကိုယ်စိတ်ကိုပိတ်ပင်ကပ်တန့်ထားတဲ့အတားအဆီးတွေနဲ့ထင်အောင်ထင်မှားဖြစ်မှုတွေကနေလွတ်မြောက်နိုင်သွားပြီးလွတ်လွတ်လပ်လပ်နဲ့
ထောထွင်းတီထွင်းနိုင်စမ်းတွေပိုမိုပေါ်ထွက်လာပါလိမ့်မယ်တကယ်လို့စာဖတ်သူဟာဘဝမှာတစ်ခုခုပျောက်ဆုံးပြီးဟာတာတာဖြစ်နေတယ်လို့ခံစားရရင်ကိုယ်နဲ့မျိုးဆက်ချင်းတူတဲ့တခြားရွယ်တွေလည်းအဲ့လိုမျိုးခံစားနေရနိုင်ပါတယ်အတိတ်ကအိုင်ဒီယာဟောင်းတွေကိုလက်ရှိခေတ်နဲ့လိုင်လျောညီထွေဖြစ်အောင်ပြုပြင်ယူပြီးအသုံးချနိုင်မယ်ကလေးဘဝရဲ့တက်ကြွတဲ့စိတ်ဝိညာဉ်တွေကိုပြန်လည်အသက်သွင်းရင်လူမှုဖွဲ့စည်းပုံစနစ်အစ်စ်ကိုကို့ဘာသာဖန်တီးနိုင်မယ်ဆိုရင်ခေတ်စနစ်တွေရဲ့လွှမ်းမိုးမှုကနေကင်းလွတ်တဲ့လွတ်လပ်တော်လူသားတူဖြစ်လာနိုင်ပါတယ်။အသက်အရွယ်ရလာတဲ့အခါကို့အတွေ့အကြုံတွေကိုဖြစ်ပေါ်လာတဲ့အပြောင်းအလဲတွေနဲ့ရောသမမွေပြီးခေတ်နဲ့လိုက်လျောညီထွေဖြစ်အောင်ကြိုးစားကြရမှာဖြစ်ပါတယ်။လူတွေစုပေါင်းထားတဲ့အုပ်စုတစုမှာခေါင်းဆောင်အကြီးအကဲတယောက်တော့ရှိရပါလိမ့်မယ်။လူတွေဟာခေါင်းဆောင်လိုချင်မှုနဲ့ခေါင်းဆောင်ကိုကြောက်ရွံ့မှုကြားမှာတော့ဝေခွဲမရဖြစ်လေရှိကြပါတယ်။ခေါင်းဆောင်ဆိုတာဟာအုပ်စုအသီးသီးကိုစနစ်တကျဖြစ်ဖို့နဲ့မတူညီတဲ့အမြင်တွေရှိနေတဲ့လူပေါင်းစုံကိုအတူတူကပူးပေါင်းလှုပ်ဆောင်နိုင်ဖို့ကူညီပေးသူတွေပါ။ဒါပေမဲ့လည်းတစ်ခါတရံမှာခေါင်းဆောင်တွေဟာလည်းအမားအယွင်းတွေစိုးဝါးတဲ့အရာတွေလုံးမိတတ်ကြတာကြောင့်လူတွေရဲ့ရိုသေလေးစားမှုကိုဆုံးရှုံးသွားနိုင်ပါတယ်။ခေါင်းဆောင်တွေဟာကိုဦးဆောင်မဲ့အုပ်စုအတွက်ရှင်းလင်းပြတ်သားတဲ့ရည်မှန်းချက်နဲ့အမျှော်မြင်ရှိဖို့လိုသလိုလူထုအပေါ်လေးစားမှုနဲ့စာနာနားလည်မှုကိုပြတ်သားပေးရပါမယ်။ဒါမှသာလူတွေဟာခေါင်းဆောင်အပေါ်တစ္ဆာပိုရှိလာမှာဖြစ်ပြီးထောက်ခံမှုပေးလာကြမှာဖြစ်ပါတယ်။တခြားလူတွေကိုခေါင်းဆောင်မှုနောက်ကိုစိတ်လိုလက်ရလိုက်ပါစေခြင်းနဲ့ဆိုရင်တော့ကိုရဲ့အခွင့်အာဏာကိုတိဆောက်ယူဖို့လိုပါတယ်။ဒီလိုတိဆောက်ဖို့အတွက်မိမိနဲ့တင့်တော်တဲ့အုပ်ချုပ်မှုစတိုင်ကိုရှာဖွေပါအယူကြီးတသက်မဟုတ်ပဲလူတွေကိုအကျိုးဆောင်နိုင်အောင်ကြိုးစားပါအနစ်နာခံစရာရှိရင်အနစ်နာခံပါခေတ်စနစ်ကိုမျက်ခြေမပြတ်ပဲလူငယ်တွေကိုစီးယုံနိုင်အောင်ကြိုးစားပါလူတွေရဲ့ခံစားချက်တွေကိုမှွေနှောက်နိုင်အောင်ကြိုးစားပါနောက်လိုက်တွေစံနမူနာယူထိုက်တဲ့ကိုကျင့်တီလာမြင်မာတဲ့ခေါင်းဆောင်ကောင်းတယောက်ဖြစ်အောင်ကြိုးစားပါလို့ Green ကအကြံပြုတိုက်တွန်းထားပါတယ်အခန်းလေးကဘာကြီးကိုစင်ကျင်တုံတရားကင်းမဲ့စွာရှုမြင်ခြင်းလူတွေဟာလောကကြီးအကြောင်းကိုအရှိအတိုင်းသိမြင်တယ်လို့ထင်ကြပေမဲ့တကယ်တမ်းတော့လူတယောက်ချင်းစီတိုင်းကသူ့တက်ထားတဲ့မျက်မှန်အရာအတိုင်းသာလောကကြီးကိုရှုမြင်နေကြတာပါကိုတက်ထားတဲ့မျက်မှန်အရာဟာလည်းကိုယ့်ရဲ့စိတ်ခံစားချက် emotions နဲ့စိတ်နေစိတ်ထား attitudes တွေကနေဖြစ်တည်လာတာဖြစ်ပြီးလောကကြီးကိုစင်ကျင်တုံတရားကင်းမဲ့စွာနဲ့ဗတ်လိုက်ရှုမြင်မှုတွေဖြစ်ပေါ်စေနိုင်ပါတယ်ခံစားချက် emotions တွေဟာလူသားတွေရဲ့တွေးခေါ်ပုံကိုတက်ရောက်မှုရှိပါတယ်။စိတ်ခံစားချက်တွေဟာလူသဘာဝအဖြစ်နှစ်တန်းပေါင်းများစွာကလေးကတည်ရှိလာခဲ့တာမို့အယံပြင်းထန်တဲ့သဘောရှိပြီးထိန်းချုပ်ရခက်ခဲပါတယ်။လူတစ်ယောက်ဟာကိုယ်စိတ်ခံစားချက်တွေကိုအမြဲတမ်းမထိန်းချုပ်နိုင်ဘူးဆိုပေမဲ့ဒီခံစားချက်တွေကိုတက်နိုင်သလောက်သတိပြုရင်သူတို့ရဲ့လွှမ်းမိုးမှုမခံရအောင်တော့စင်ကျင်နိုင်ပါတယ်။ကြိုးကြောင်စင်ကျင်နိုင်စွာမြင်မာသူတွေဟာတခုခုမတွေးခင်မလုပ်ခင်မှာနီးလန်းကြရဲ့လားဆိုတာကိုအမြဲစင်ကျင်တွေးတောတကြသလိုစင်ကျင်တုံတရားကင်းမဲ့သူတွေကလည်းသူတို့ရဲ့ခံစားချက်တွေကိုတတိမပြုတ်မိပဲအမားတွေမကြခဏပြုတ်လုံမိလေရှိကြပါတယ်။ဒါကြောင့်ကိုယ့်ရဲ့စိတ်ခံစားချက်တွေကိုနီးလန်းကြမကြအမြဲတတိပြုပါ။ဒီခံစားချက်တွေကကိုယ့်ရဲ့တွေးခေါ်ပုံအပေါ်ဘလို့တက်ရောက်မှုရှိနေလဲဆိုတာကိုလည်းနားလည်အောင်လုပ်ပါ။ပြီးတော့ကိုယ့်ရဲ့တွေးခေါ်ပုံနီးပြူဟာတွေကိုခိုင်မာရင့်တန်လာအောင်လေ့ကျင့်ပါ။ဒါဆိုရင်တဖြည်းဖြည်းနဲ့ကြောင်ကျိုးဆင်ကျင်နိုင်စွာမြင်မာတဲ့လူတယောက်ဖြစ်လာပါလိမ့်မယ်။ကြောင်ကျိုးဆင်ကျင်နိုင်ပြီးနီးလန်းကြသူတယောက်ဖြစ်လာဖို့အတွက်ပထမဆုံးလုပ်ရမယ့်အဆင့်ကတော့ကိုယ့်စိတ်ရဲ့ဗတ်လိုက်မှု bias ကိုသတိပြုမိနိုင်ဖို့ဖြစ်ပါတယ်။လူတွေဟာကိုယ့်နှစ်သက်သဘောကျတဲ့အရာတွေကိုပဲယုံကြည်တတ်ကြပြီးကိုယ့်ခံစားချက်မကောင်းစေတဲ့အရာတွေကိုတော့ရှောင်ရှားကျင်ကြသူတွေပါ။ဒါကြောင့်ကိုယ့်ရဲ့ရှိရင်စွဲယုံကြည်မှုအဟောင်းတွေကိုပံ့ပိုးပေးနိုင်တဲ့တတ်သေးတွေကိုပဲလိုက်ရှာမိတတ်ပြီးကိုယုံကြည်မှုကိုစန့်ကျင်နေတဲ့တက်တွေကိုတော့လိလိရှုတက်ကြပါရယ်အခြေအနေတွေကကိုထင်ထားသလိုဖြစ်မလာတဲ့အခါမှာတော့တခြားသူတွေကိုအပြစ်တင်တာအခြေအနေကိုအပြစ်တင်တာမျိုးတွေလုပ်တော့တာပဲဒါကြောင့်ဒီလိုမျိုးဗတ်လိုက်တဲ့ bias တွေကိုသတိနဲ့မြင်အောင်ကြည့်ပြီးမိမိတို့ရဲ့စင်ကျင်တုံတရားပုံမြင့်အောင်ကိုကျင့်သိက္ခာပုံမြင့်အောင်ကြိုးစားရမှာဖြစ်ပါတယ်နီးလန်းကြသူတယောက်ဖြစ်ဖို့ဒုတိယအဆင့်ကတော့ကိုစိတ်ဘုံရဲ့စနစ်တန်ကိုမီးလာရှို့မဲ့အရာတွေကိုသတိထားဖို့ပါပဲဆိုလိုတာကကိုယ်ဒေါသထွက်အောင်စိတ်လှုပ်ရှားအောင်လုပ်နိုင်တဲ့အရာတွေကိုသတိထားဖို့ဖြစ်ပါတယ်။တခါတလေမှကိုငငယ်တုန်းကကြုံတွေ့ခဲ့ရတဲ့အခြေအနေတစ်ခုခုကြောင့်လည်းပြင်းထန်တဲ့စိတ်ခံစားချက်ထွက်ပေါ်လာတတ်ပါတယ်။နောက်ပြီးစိတ်ဖိစီးမှုဖြစ်နေသူတွေအယမ်းစိတ်လှုပ်ရှားနေသူတွေ
ဒေါသထွက်နေသူတွေကိုသတိထားရမှာဖြစ်ပြီးအဲ့ဒီခံစားချက်တွေဖြစ်နေတဲ့လူအုပ်စုတွေကနေလည်းဝေးဝေးရှာရမှာဖြစ်ပါတယ်။တတိယအဆင့်ကတော့ကိုယ်စိတ်ထဲကစင်ကြင်တုံတရားကိုထုတ်သုံးဖို့ဖြစ်ပါတယ်။လူတိုင်းရဲ့စိတ်ထဲမှာစင်ကြင်ဉာဏ်နဲ့ဝေဖန်ပိုင်းခြားတဲ့စိတ်ရှိပေမဲ့ထုတ်ဖို့အသုံးချနိုင်ဖို့တော့ခဲယဉ်တက်ပါတယ်။ဒီစိတ်ကိုထုတ်ဖို့အတွက်အရင်ဆုံးကိုယ်အကြောင်းကိုသိအောင်လုပ်ပြီးကိုယ်စိတ်ခံစားချက်တွေကိုမြင်အောင်ကြည့်ရပါမယ်။တခုခုမလုပ်ခင်တွေးရပါမယ်။လူတွေကိုလက်ခံပေးနိုင်ရပါမယ်။ပြီးတော့အုံနောက်နဲ့နှလုံးသားတနည်းအားဖြင့်စဉ်းစားဆင်ခြင်မှုနဲ့ခံစားချက်တို့ကိုဟန်ချက်ညီအောင်ထိန်းညီးရပါမယ်။နောက်ပြီးကိုယ့်ရဲ့ကြောင်းကျိုးဆင်ခြင်နိုင်စွမ်းကိုလည်းချစ်မြတ်လို့တတ်ဖို့လိုပါတယ်။ဘာကြောင့်လဲဆိုတော့ကြောင်းကျိုးဆင်ခြင်တဲ့စိတ်ကကိုယ့်ကိုတည်ငြိမ်မှုပိုရှိစေပြီးလောကကြီးကိုပိုမိုရှင်းလင်းစွာရှုမြင်စေနိုင်လို့ပါပဲ။လူတွေမှာရှိကြတဲ့နောက်ထပ်အစဉ်အကျဉ်မဲ့မှုတစ်မျိုးကတော့ပစ္စုပန်မှာဘာဖြစ်နေလဲဆိုတာကိုသာစိတ်ဝင်စားပြီးအနာဂတ်ကိုမစိုးရိမ်မပူပန်ကြခြင်းပါပဲဒီစိတ်ကြောင့်ပစ္စုပန်မှာကောင်းတယ်လို့ထင်ရတဲ့အရာတွေပေါ့အယုံလွယ်မိတတ်ကြပြီးလက်ရှိအဖြစ်အပျက်တွေရဲ့ကြိုးကင်ချေလဲမှုအောက်ရောက်သွားတတ်ပါတယ်ဒါကိုရှောင်ရှားနိုင်ဖို့အတွက်အနာဂတ်ကိုတွေးတတ်ပြီးရေရှည်ရည်မှန်းချက်ရှိတဲ့သူတွေနဲ့သာအချိန်အတူတူကုံဆုံးတင်ပါတယ်ရေလိုသာကြည့်လို့ပျက်စီးခဲ့ရတဲ့လူတွေထဲမှာအင်္ဂလန်ဘုရင်ကင်းဂျွန်လည်းပါဝင်ပါတယ်ဂျွန်ဟာ1199မှာအင်္ဂလန်ထီးနှံကိုဆက်ခံခဲ့ပြီးဘုရင်ဖြစ်လာခဲ့ပါတယ်။သူဟာတိုင်းပြည်ကိုအင်အားကောင်းလာစေဖို့လို့အကြောင်းပြပြီးပြည်သူတွေစီကနေပတ်စံ၊မြေနဲ့တခြားအရေးမြစ်တွေကိုအာဏာသုံးပြီးဖိနှိပ်ရယူပါတယ်။ဂျွန်ရဲ့လောရက်တွေဟာရေတို့မှာတော့စီးစိမ်ဒနာတွေကျွဲဝစီခဲ့ပေမဲ့အချိန်ကြာလာတဲ့အခါမှာတော့သူ့ရဲ့ထီးနှံကိုဒုက္ခပေးပါတော့တယ်။ဂျွန်ရဲ့ပြည်သူတွေအပေါ်ဂုဏ်သွေးဆုပ်အမျက်ထုတ်မှုကြောင့်နင်းပြပြည်သူတွေဟာတီးခံစိတ်ကုန်ခန်းလာပြီးပုံကံမူကြီးဖြစ်လာခဲ့ပါတယ်။အဆုံးမှာတော့ဘရင်တွေရဲ့အာဏာကိုကန့်သက်ပြီးလက်အောက်ခံပြည်သူတွေရဲ့အခွင့်အရေးတွေကိုကာကွယ်ပေးထားတဲ့မက်ဂနာကာတာဥပဒေစာတမ်း1215ခုနှစ်မှာပေါ်ထွက်လာခဲ့ပါတော့တယ်။ဂျွန်ရဲ့ဖြစ်ရပ်ကိုလေ့လာကြည့်မယ်ဆိုရင်ရေဒိုသာကြည့်မြင်တတ်ခြင်းဟာရေရှည်မှာနောက်ဆက်တွဲဆိုးကျိုးတွေကိုဖြစ်ပေါ်စေနိုင်ကြောင်းသိနိုင်ပါလိမ့်မယ်။ပုံမကောင်းမွန်တဲ့ဆုံးဖြတ်ချက်တွေချမှတ်နိုင်ဖို့အတွက်ရေဒိုကြည့်ခြင်းရဲ့လက္ခဏာ၄ရပ်ကိုသတိပြုဖို့လိုတယ်လို့ Green ကဆိုပါတယ်။အဲ့ဒါတွေကတော့နောက်ဆက်တွဲရလက်တွေကိုထဲ့မတွေးခြင်း၊လက်ရှိရုံးကန်နေရမှုတွေကြားထဲမှာပဲနစ်မြုပ်နေခြင်း၊ကောက်ရိုးမီးစိတ်ဓာတ်ရှိခြင်း၊အချက်လက်တွေအများကြီးကြားထဲမှာလမ်းပြောက်နေခြင်းဆိုတဲ့လက္ခဏာ၄ခုပါပဲ။ဒီအမားတွေကိုရှောင်ရှားနိုင်ဖို့အတွက်ရေရှည်ရည်မှန်းချက်တွေကိုချမှတ်တတ်ဖို့လိုပြီးကိုယ်လိုရကြောင့်ဖြစ်လာနိုင်တဲ့နောက်ဆက်တွဲတွေကိုလည်းကြိုတင်ခန့်မှန်းဖို့လိုပါတယ်။တစ်ခုခုကိုမြင်ကွင်းကြဲကြဲကနေမြင်နိုင်လာဖို့အတွက်ခဏအနားယူတာအလုတ်တာဝန်တွေခွဲဝေပေးတာအရေးကြီးတာကိုဦးစားပေးလုပ်တာမျိုးတွေကိုလည်းပြုလုပ်ပေးသင့်ပါတယ်လူအများစုကတော့အတိတ်တွေအနာဂတ်တွေကိုအများကြီးသိမ့်မတွေးပဲလက်ရှိကာလမှာတည်းပျော်သလိုနေလေးရှိကြပါတယ်ဒါပေမဲ့အချိန်ကိုကိုယ့်ဘက်တော်သားအဖြစ်ကောင်းကောင်းအသုံးချနိုင်မယ်ဆိုရင်အတိတ်ကနေသင်ခန်းစာယူနိုင်မှာဖြစ်သလိုအနာဂတ်အတွက်လည်းကြိုတင်စီမံနိုင်စွမ်းနဲ့အတူစိတ်တည်ငြိမ်ကြိုးကြောင်းစင်ကြင်ရရှိရှိနဲ့တွေးခေါ်တက်လာပြီးရည်မှန်းချက်ပန်းနိုင်တွေကိုဖမ်းဆုပ်နိုင်လာစေပါလိမ့်မယ်။နောက်တစ်ခုကတော့စိတ်နေစိတ်ထားပါ။လူတစ်ယောက်ဟာသူ့ရဲ့စိတ်နေစိတ်ထားပေါ်မူတည်ပြီးလောကကြီးပေါ်အဆိုးမြင်ပြီးအမြင်ကျင်းသလား။ဒါမှမဟုတ်အကောင်းမြင်ပြီးအမြင်ကျယ်သလားဆိုတာကွဲပြားသွားပါတယ်။ဒါကြောင့်လူတစ်ဘာဝကိုနားလည်ခြင်းရင်ကိုယ့်ရဲ့စိတ်နေစိတ်ထားကိုရောဒီစိတ်နေစိတ်ထားရဲ့တည်ရောက်မှုတွေကိုပါသတိပြုမိရပါမယ်။ကိုဟာလူတွေကိုဘလို့အကဲဖြတ်တယ်လဲအခက်အခဲကိုဘလို့ရင်ဆိုင်လေးရှိတယ်လဲဆိုတာတွေကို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 ပြန်ဆန်းစစ်ကြည့်မယ်ဆိုရင်ကိုစိတ်နေစိတ်ထားကိုသတိပြုမိနိုင်ပါတယ်ကိုရဲ့စိတ်နေစိတ်ထားကိုသတိပြုမိပြီဆိုရင်တော့အရင်ကထက်အပြုသဘောဆောင်ပြီးအကောင်းမြင်တဲ့စိတ်နေစိတ်ထားဖြစ်လာအောင်စူးစမ်းပြုမြင်ရမှာဖြစ်ပါတယ်ရန်လိုတဲ့စိတ်နေစိတ်ထားစိုးရိမ်ပူပန်တဲ့စိတ်နေစိတ်ထားလူတွေကိုရှောင်ခွာခြင်းတဲ့စိတ်နေစိတ်ထားစိတ်တက်ကြတဲ့စိတ်နေစိတ်ထားနဲ့မကြေမချမ်းဖြစ်တဲ့စိတ်နေစိတ်ထားတွေဟာတင်းကျပ်ပြီးအပြတ်သဘောဆောင်တဲ့စိတ်နေစိတ်ထားတွေဖြစ်တာကြောင့်လူတစ်ယောက်ကိုအကောင်းမြင်နိုင်စွမ်းမရှိအောင်ပိတ်ဖုံးထားလေရှိပါတယ်။တကယ်လို့စာဖတ်သူမှာအဲ့ဒီစိတ်နေစိတ်ထားတွေကတခုခုရှိနေပြီလို့သတိပြုမိတာနဲ့စူးစမ်းပြောင်းလဲဖို့အရေးကြီးပါတယ်။ဒီလိုမကောင်းတဲ့စိတ်နေစိတ်ထားတွေရှိတဲ့လူတွေနားရောက်မိရင်လည်းသူတို့ရဲ့အဆိုးမြင်စိတ်တွေကိုယ့်စီမကူးဆက်လာစေဖို့ဂရုပြုရမှာဖြစ်ပါတယ်။တင်းကျပ်တဲ့စိတ်နေစိတ်ထားနဲ့ဆန့်ကျင်ဘက်ဖြစ်တဲ့ကျေပြန်းတဲ့စိတ်နေစိတ်ထားမျိုးကတော့အတွေးခေါ်တွေအတွေးကြုံတွေကိုလူလူလလလက်ခံပေးပါတယ်။ကျေပြန်းတဲ့စိတ်ထားရှိသူတွေဟာနှလုံးသားတကားကိုဖွင့်ထားပြီးသဘောထားကြီးကြီးနဲ့ကဘာကြီးကိုရှုမြင်ပေးနိုင်ကြပါတယ်။
ဒီစိတ်ထားမျိုးကအခက်အခဲတွေအတားအဆီးတွေကိုရှောင်ရှားရမယ့်အရာလို့မမြင်ပဲသင်ကန်းစာနဲ့အတွေ့အကြုံတွေဖြစ်တာရှုမြင်စေတာကြောင့်ကိုယ့်ကိုယ်ကိုထင်ထားတာထက်ပိုလုံးနိုင်စွမ်းရှိသူတယောက်လို့လည်းယုံကြည်ချက်ရှိလာစေပါတယ်။အခန်းကမကောင်းသောအရာများကိုမှလိုချင်ခြင်းရှေ့ခန်းမှာဖော်ပြပြီးခဲ့သလိုပဲလူသားတွေဟာကဘာကြီးကိုစင်ကြင်တုံတရားကင်းမဲ့စွာနဲ့ရှုမြင်ကြကြတာကြောင့်အကျိုးဆက်အနေနဲ့မကောင်းတဲ့အရာ၊မှားယွင်းတဲ့အရာတွေကိုမှလိုချင်နေတာမျိုးဖြစ်တတ်ပါတယ်။လူတွေကလူဝင်ဆန္ဒတွေရဲ့မောင်းနှင်ခြင်းကိုခံနေကြရပြီးဘယ်တော့မှတင်းတိမ်ရောက်ရဲတယ်လို့ကိုမရှိပါဘူး။လူသားတွေကလက်ရှိအခြေအနေနဲ့ဘယ်တော့မှမတင်းတိမ်နိုင်ကြပဲကို့မှာမရှိတဲ့အရာတွေ၊ကိုယ်စိတ်ကူးယဉ်နေတဲ့အရာတွေကိုအမြဲအာသာငန်းငန်းနဲ့လိုချင်တက်မှတ်နေကြပါတယ်။အဲ့လိုကိုယ်လက်ရှိပိုင်ဆိုင်ထားတဲ့အခြေအနေတွေအရာဝတ္ထုတွေနဲ့မတင်းတိမ်မရောက်ရဲနိုင်တဲ့စိတ်ကို The grass is always greener syndrome လို့ခေါ်ပါတယ်။ကို့မှာရှိရတဲ့အလိုမပြည့်တဲ့အခါအနှုတ်သဘောဆောင်ပြီးအကျိုးရောက်စေတဲ့အရာတွေကိုကျူးလွန်မိလာကြပါတော့တယ်။ဒါပေမဲ့အလိုမပြည့်တဲ့စိတ်ကိုကောင်းတဲ့နေရာမှာအသုံးချနိုင်မယ်ဆိုရင်လည်းတီထွင်ဆန်းသစ်နိုင်စွမ်းတွေမြင့်မားလာနိုင်တာပါပဲ။ The grass is always greener syndrome ကိုယောမအေဂရက်ကွန်စတန်တိုင်းဒဂရိတ်ရဲ့သမိုင်းကြောင်းမှာလည်းတွေ့မြင်နိုင်ပါတယ်။သမိုင်းတခြားအောင်မြင်ဆုံးယောမအေဂရစ်တွေကတပါးဖြစ်တဲ့ကွန်စတန်တိုင်းဟာခရစ်ယာန်တွေဖိနှိပ်ခံရမှုကိုတရားဝင်အဆုံးသတ်ပေးခဲ့သူဖြစ်ပြီးရိုမန်အင်ပါယာရဲ့မြို့တော်အသစ်ဖြစ်တဲ့ကွန်စတန်တီနိုပယ်ကိုတည်ထောင်ခဲ့သူလည်းဖြစ်ပါတယ်။သူကအောင်မြင်မှုတွေအများကြီးရခဲ့ပေမဲ့သူ့ဘဝကိုမကျေနပ်နိုင်သေးဘဲပုံမကြီးကျယ်မြင့်မြတ်တဲ့အရာတွေကိုပဲအမြဲတစေရှာဖွေနေခဲ့ပါတယ်။ဥပမာအဖြစ်သူဟာမတူညီတဲ့နေရာဒေသတွေမှာနေထိုင်ရရင်ပိုနေပြောမယ်ပိုစိတ်ချမ်းသာမယ်လို့ယုံကြည်တဲ့အတွက်ခရီးရှည်ကြီးတွေထွက်တဲ့အပြင်နန်းတော်ကိုလည်းနေရာမျိုးစုံပြောင်းရွှေ့နေထိုင်တတ်တာကိုတွေ့ရပါတယ်။တကယ်လို့တခြားသူတွေကိုလူရင်းဆန္ဒတစ်ခုဖြစ်အောင်လှုံ့ဆော်ပေးခြင်းနဲ့ဆိုရင်တော့လူတွေကိုစိတ်ဝင်စားစရာအိပ်မက်တွေပေးတာလူတွေကိုအပြိုင်ဆိုင်ဖြစ်အောင်ဆွပေးတာအိုင်ဒီယာအသစ်တွေနဲ့စီးယုံနာတွေကိုပြုလုပ်နိုင်ပါတယ်။လျော့ဝက်စမ်းကြပြီးမဖြစ်နိုင်တဲ့အရာတွေကိုရယူနိုင်စွမ်းရှိလိမ့်မယ်လို့မလုံးပေးတာမျိုးဟာလေလူတွေရဲ့စိတ်ကူးညံတဲ့လူဝင်ဆန္ဒတွေကိုနှိုးဆွပေးနိုင်ပါတယ်။တဘာဝမကြတဲ့လူဝင်ဆန္ဒတွေရဲ့မှာတည်ခြင်းတရားကိုညင်းဆန်ကျင်တဲ့ဆန္ဒလည်းပါဝင်ပါတယ်။စာဖတ်သူအနေနဲ့ရောတေးရမှာကိုတွေးကြောက်ဟူပါသလား။လူအများစုကတော့တေးခြင်းတရားဆိုတဲ့လောကအမှန်တရားအကြောင်းမတွေးချင်ကြပါဘူး။အကြောင်းရင်းကတော့လူသားတွေဟာတေးရမယ်ဆိုတာကိုသိတဲ့တခုတည်းသောတတ္တဝါမျိုးစိတ်ဖြစ်တာကြောင့်တေးမယ်ဆိုတာကိုတွေးလိုက်တာနဲ့စိုးရင်ပူပန်လာတတ်လို့ပါပဲ။
ဒါပေမဲ့တိမ်မာကိုလေးလျူရှူလိုက်မယ်ဆိုရင်အဲ့ဒီစိုးရိမ်ပူပန်မှုကပိုဆိုးလာပါလိမ့်မယ်။ဒီအချက်ကိုအမေရိကန်ပြည်ထောင်စုရဲ့ပြည်သူ့ကျန်းမာရေးစနစ်မှာမြင်တွေ့နိုင်ပါတယ်။2010ပြည့်နှစ်မှာအမေရိကန်စိတ်ပညာအဖွဲ့အစည်းကပြုလုပ်ခဲ့တဲ့လေ့လာမှုတွေအရလူနာအများစုကသူတို့ဆရာဝန်နဲ့တေးချင်းအကြောင်းဆွေးနွေးကြကြပေမဲ့ဆရာဝန်အများစုကတော့သူတို့လူနာတွေရဲ့ဘဝနှိကုံအကြောင်းဆွေးနွေးရမှာကိုရှောင်လေ့ရှိကြတယ်လို့သိရပါတယ်။ဒီလေ့လာမှုအရဆရာဝန်အများစုဟာတေးချင်းတရားအကြောင်းစကားလုံးဝမဆကျင်ကြပဲတေးချင်းတရားကိုငင်းဆန်လေ့ရှိကြပြီးမတေးခင်ကြိုတင်ပြင်ဆင်ထားရတဲ့စာရွက်စာတမ်းတွေကိုလည်းအကုန်ပြည့်အောင်ဖြည့်လေ့မရှိဘူးဆိုတာကိုတွေ့ရှိရပါတယ်။ရလတ်အနေနဲ့လူနာနဲ့လူနာရှင်တွေဟာစိတ်ရှုပ်ထွေးမှုနဲ့စိတ်ဖိစီးမှုတွေဖြစ်လာပြီးကြိုတင်ပြင်ဆင်ထားမှုမရှိတာကြောင့်အသက်ဆုံးပါးကဏ္ဍမှာငွေကုန်လူပန်းဖြစ်တာအဆင်မပြေဖြစ်တာတွေနဲ့ကြုံတွေ့ရပါတော့တယ်။ပုံမှန်အဖြစ်တော့လူတွေဟာဘဝကြီးကိုပျော့ပျော့နေရဖို့အတွက်ကိုယ်တိထားပြီးသားကြုံထားပြီးသားအရာတွေကိုသာကတ်တွယ်နေမိပြီးအတိတ်အတ္တသောအရာတွေကိုမဆန်းကြည့်ကြပါဘူး။ဒါပေမဲ့ကိုယ်မကြုံဖူးသေးတဲ့တေခြင်းတရားကိုပွေဖက်လက်ခံနိုင်မယ်ဆိုရင်တော့ဘဝကိုပိုပြီးပြပြဝဝနေထိုင်နိုင်စွမ်းရှိပါလိမ့်မယ်။တေခြင်းတရားဟာတနေ့နေ့တစ်ချိန်ချိန်မှာလူတိုင်းကြုံတွေ့ရမယ့်အရာဖြစ်တာကြောင့်ဒီသဘောတရားကိုသတိပြုဆင်ခြင်ခြင်းအဖြစ်ဘဝအပေါ်ရှုမြင်ပုံတွေပြောင်းလဲလာနိုင်ပါတယ်။အကယ်၍ကိုဟာမနှက်ဖြန်တေးရတော့မယ်လို့စိတ်ကူးကြည့်လိုက်တဲ့ဆိုပါစို့။ဒါဆိုရင်ကိုပတ်ဝင်းကျင်ကကဘာကြီးကိုနောက်ဆုံးအချိန်တွေ့မြင်ခြင်းဖြစ်တဲ့ဆိုတဲ့ခံစားချက်နဲ့ရှုမြင်မိလာပြီးကိုအရင်ကသတိမထားမိခဲ့တဲ့လောကအလှပတွေကိုတံပိုးထားတက်လာပါလိမ့်မယ်။ကိုပတ်ဝင်းကျင်ကလူတွေကိုလည်းငါအပါဝင်ဒီလူတွေအလုံးဟာဝေဒနာနဲ့တေခြင်းတရားကိုခံစားရမယ်ထိလွယ်ရှလွယ်တတဝါတွေပါလားဆိုတော့တန်ဝေကအမြင်တဲ့အတူမေတ္တာတရားတွေဖြစ်တည်လာပါလိမ့်မယ်နောက်ပြီးတော့လောကကြီးမှာကိုမထိန်ချုံနိုင်တဲ့အရာတွေရှိကြောင်းနားလည်လက်ခံနိုင်လာမှာဖြစ်ပြီးကို့ဘဝမှာရင်ဆိုင်ကြုံတွေ့လာရတဲ့အခက်အခဲတွေအလုံးကနေလည်းသင်ခန်းစာယူတက်လာပါလိမ့်မယ်ဒါကြောင့်ညဘက်မှာကောင်းကင်ကြီးကိုမော့ကြည့်လိုက်ပါပင်လယ်နားရောက်ရင်လဲအဆုံးမရှိကြဲပြောတဲ့ပင်လယ်ပြင်ကြီးနဲ့မိုးကုတ်ဆက်ဝိုင်းကြီးကိုမျှော်ကြည့်လိုက်ပါလူသားတွေဟာကဘာကြီးဆက်ကြဝလာကြီးအာကာသကြီးနဲ့ရှင်ဘလောက်တောင်သေးငယ်လွန်းလဲဆိုတာကိုသိမြင်လာပါလိမ့်မယ်ဒီလိုတွေးတောဆင်ခြင်ကြည့်လာတာနဲ့အမျှကိုယ့်ရဲ့စိတ်ဟာပိုပြီးလွတ်လပ်လာမှဖြစ်တယ်လို့ရေးရဲလို့ရေးရဲတောင်ဝင်ယူရတဲ့တတိလဲပိုရှိလာမှဖြစ်ပါတယ်အထက်မှာဖော်ပြခဲ့သလိုမှားရွေးတဲ့အရာတွေကိုလည်းလိုချင်တက်မှတ်ပြီးအထင်ကိုမဲ့ရည်ရွယ်ချက်မဲ့စွာနဲ့မျောချင်တိုင်းမျောနေမိတဲ့ဘဝမျိုးကိုရှောင်ရှားနိုင်ဖို့အတွက်ဘဝရည်ရွယ်ချက်တစ်ခုခုရှိဖို့အရေးကြီးပါတယ်။ဒါကြောင့်ကိုယ့်ဘဝကိုအဓိပ္ပာယ်ရှိစေတဲ့အရာတွေကိုရှာဖွေပြီးကိုယ့်ဆုံးဖြတ်ချက်တွေကိုလမ်းပြပေးမဲ့ဒူဝန်ကျဲဖြစ်အသုံးပြုတင်ပါတယ်။ကုံကုံပြောရရင်ကိုယ့်ရဲ့ရှုံးနိမ့်မှုတွေကတော့မှကိုယ့်မာကျောတန်မာလာအောင်လှုပ်ဆောင်ပေးနိုင်တဲ့ဘဝအဓိပ္ပာယ်တွေဖြစ်နေနိုင်ပါတယ်။ရှင်းလင်းပြသတဲ့ဘဝရည်ရွယ်ချက်သာရှိမယ်ဆိုရင်ကိုယ့်ရဲ့လှုပ်ဆောင်ချက်တွေရဲ့မှာရက်တက်လို့မရတဲ့ခွန်အားတွေ၊ကိန့်ဝတ်စည်းစင်းတွေမှာအသေးချပါပဲ။နောက်ထပ်သတိထားရမယ့်အချက်ကတော့ရည်ရွယ်ချက်အမှား false purpose တွေရဲ့သွေးဆောင်မှုကိုငင်းဆန်နိုင်ဖို့ဖြစ်ပါတယ်။တချို့လူတွေဟာအလုပ်၊ပတ်စံ၊အောင်မြင်မှု၊ထင်ပေါ်ကျော်ကြားမှုစတဲ့အရာတွေထဲမှာဘဝရည်ရွယ်ချက်ကိုရှာဖွေကြပါတယ်။ဒါပေမဲ့ဒီအရာတွေဟာအတွင်းအနှစ်သာရမရှိတာကြောင့်သူတို့နောက်လိုက်ရင်ဘယ်တော့မှဆုံးမှာမဟုတ်ပါဘူး။တချို့ကြတော့လေ၊ကံတရားနဲ့ဘာသာရေးတွေကနေဘဝရည်ရွယ်ချက်ကိုရှာဖွေကြပြန်ပါတယ်။ဒါပေမဲ့ဒီအရာတွေဟာလည်းဝေဝါးပြီးစိတ်ခံစားချက်ကိုအသာပေးမိစေနိုင်ပါတယ်။ဒါကြောင့်ကိုယ့်ဘဝရည်ရွယ်ချက်ကိုရှာဖွေဖို့အကောင်းဆုံးနည်းကတော့အတွင်းအစတကလာတဲ့အတန်နဲ့အိုင်ဒီယာတွေကိုနားထောင်ဖို့ပါပဲ။ဒီအတွင်းအစတအတန်ကပြောပြနေတဲ့အရာတွေဟာမိမိနဲ့နက်နက်ရှိုင်းရှိုင်းချိတ်ဆက်မိပြီးတကယ်ဆရာထက်တန်မှုရှိတဲ့အရာတခုဖြစ်နေနိုင်ပါတယ်လို့စာရေးသူရောဘတ်ဂရင်းကရေးသားဖော်ပြထားပါတယ်။နိဂုံးချုပ်အနေနဲ့ပြောရမယ်ဆိုရင်တော့ The Loss of Human Nature စာအုပ်ရဲ့အနှစ်ချုပ်မဆုကိုတော့ဖတ်ရှုလေ့လာခဲ့ကြပြီးပါပြီ။ဒီစာအုပ်မှာလူသားတွေရဲ့စိတ်နေစိတ်ထားနဲ့အကျင့်စရိုက်တွေကိုသိပ္ပံနည်းကျချဉ်းကပ်ထားပြီးသမိုင်းဥပမာတွေနဲ့ပေါင်းစပ်ဖော်ပြထားတာကိုတွေ့မြင်ခဲ့ရပါလိမ့်မယ်။ဒီစာအုပ်မှာပါတဲ့သဘောတရားနဲ့စီးမင်းတွေကိုနားလည်သဘောပေါက်ထားမယ်ဆိုရင်ကိုယ့်ရဲ့ဘဝနဲ့လူမှုဆက်ဆံရေးကဏ္ဍတွေကိုအရင်ကထက်ကောင်းကောင်းပို့ပြီးထိတ်ချုပ်နိုင်စွာရှိလာနိုင်လိမ့်မယ်လို့ပြောရမှာပဲဖြစ်ပါတယ်။